ကျမကောင်းမောင်းတက်ခင်ဟာစစ်နေလေးကလည်းပြောက်ကွာဖြတ်တိုက်ပါအဆောက်ကြီးမပါလားဒီကောင်နေအော်ဒုက္ခပဲကွာဟာအဲ့လိုမမရိုင်းနဲ့တော့မကြိုက်ဘူးကျမကောင်းမောင်းတက်တော့ခါဟာအမတိုက်ပြလိုက်ရမှာတိတ်တဲရမှာတိတ်ဟာ